မြန်မာပလက်ဖောင်းပရိသတ်များအားလုံးပဲမင်္ဂလာပါဒီတစ်ပတ်ရှာရှာဖိုဖေးအစီအစဉ်လေးမှာတင်ဆက်ပေးချင်တာကတော့ထူးထူးဆန်းဆန်းယောဂါတွေအကြောင်းပါဒီဘက်ခင်မှာယောဂါတွေကမျိုးစုံအောင်ဖြစ်နေကြပြီးတော့တချို့ယောဂါတွေဟာလူအချင်းချင်းကိုကူဆက်ပြန့်နှံ့တတ်ပြီးတော့တချို့ကြတော့လေတယောက်တည်းပဲခံစားရတာမျိုးပါဘလို့ထူးဆန်းတဲ့ယောဂါတွေအကြောင်းပြပြပေးသွားမလဲဆိုတာကိုဆက်လက်ကြည့်ရှုပေးပါဦးနော်ကဘာကြီးရဲ့85ရာခိုင်နှုန်းလောက်ကိုရေဓုကဖုံးနှံထားပါတယ်။နေ့စဉ်ရှင်သန်နေထိုင်ဖို့အတွက်လည်းရေကမရှိမဖြစ်လိုအပ်ပါသေးတယ်။ရေကိုပုံစံအမျိုးမျိုးနဲ့အသုံးပြုနေကြပြီးတော့တကိုယ်ရေတန်ရှင်းမှုအတွက်လည်းနေ့စဉ်ရေချိုးနေကြရပါတယ်။ဒါပေမဲ့ Rachel Prince လို့ခေါ်တဲ့အမျိုးသမီးကတော့ရေနဲ့ဓာတ်မတည့်တဲ့ယောဂါကိုခံစားနေရပါတယ်။အင်္ဂလန်နိုင်ငံ Risley မြို့မှာနေထိုင်တဲ့ Rachel ဟာအသက်17နှစ်အရွယ်လောက်မှသူ့ရဲ့ယောဂါကိုစတင်သတိထားမိလာပါတယ်။မိုးရွာတက်တဲ့ရာသီဥတုမျိုးဆိုရင်အပြင်ကိုမထွက်ဖဲနေတော့နေနေရတာပါသူ့ရဲ့အသားပေါ်ကိုမိုးရေတဆက်ကြတာနဲ့နီရဲပြီးတော့ရားရံစေတဲ့အဖူတွေထွက်လာတတ်ပါတယ်သူခံစားနေရတဲ့ယောဂါကတစ်ကဘာလုံးမှာ35ရောက်လောက်ပဲခံစားရတဲ့ယောဂါတမျိုးပဲဖြစ်ပါတယ်ရေနဲ့ဓာတ်မတည့်တာဟာသူ့ရဲ့တနေ့တာမှာအများကြီးအနှောက်အယှက်ဖြစ်စေတာပါအရန်အေးတဲ့ရေအေးတစ်ခွက်တောက်ရင်တော့သူ့ရဲ့လေချောင်းထဲမှာဓာတ်မတည့်မှုကဖြစ်စေတာပါလက်ရှိအသက်32နှစ်ရှိနေပြီဖြစ်တဲ့ Rachel ကသူ့ချစ်သူနဲ့နန်းတော်နန်းလို့မရပါဘူး။နန်းတဲ့အချိန်မှာသူ့ချစ်သူစီကတရွေးကတော့သူ့ကိုဓာတ်မတည့်မှုဖြစ်စေတာပဲဖြစ်ပါတယ်။အပြင်သွားမယ်ဆိုရင်လည်းမိုးကအထူကိုအမြဲဝတ်ဆင်ရပြီးတော့ရုတ်တရက်မိုးထရွာတာမျိုးဆိုရင်တော့ Rachel အတွက်ကတော့ငရဲပါပဲ။လူတိုင်းအတွက်အေးမြစေတဲ့မိုးရေတွေဟာသူ့အတွက်တော့မီးပူတွေလိုဖြစ်နေတာဖြစ်ပြီးတော့လူထူထက်တဲ့အချိန်မိုးရေထိသွားတဲ့ Rachel ရဲ့ဓာတ်မတည့်မှုကိုလူတွေဟာအမြဲလိုအထူးဆန်းနေနဲ့လိုက်ကြည့်ကြပါတယ်။မိုးရင်နဲ့ထိလိုက်တာခဏလေးပဲမယ်ရေချဲအတွက်ကတော့နာရီပိုင်းလောက်အထိနာကျင်ရရနာကိုခံစားရတာပါအိမ်ထဲမှာနေရတာကိုမကြိုက်တဲ့ရေချဲကသူ့ရဲ့ဓာတ်မတည့်မှုယောဂါကြောင့်မိုးရွာမဲ့အချိန်မျိုးဆိုရင်အမြဲတမ်းအိမ်ထဲမှာပဲနေနေရပါတယ်ငငယ်တုန်းကသူအရန်ကြိုက်ခဲ့တဲ့ရေကူးတာကိုတော့မလုံနိုင်တော့ပါဘူးသူ့ရဲ့တကိုယ်ရေတန်ရှင်းမှုအတွက်လည်းရေချိုးရင်အကြကြီးချိုးလေသူ့အတွက်နာကျင်မှုတိုးလေဖြစ်နေရတာပါဘလိုတောင်အစင်မပြေလိုက်တဲ့ဓာတ်မတည့်မှုမျိုးပါလေပရိသတ်ကြီးတို့ရောအခုလိုမျိုးကြုံတွေ့ဘူးကြလားကိုယ်တိုင်မဟုတ်ရင်တော့အနီးအနားမှာဘလို့ထူးဆန်းတဲ့ဓာတ်မတည့်တာမျိုးတွေမြင်မှုကြတယ်ဆိုတာကိုပြောပြပေးပါအောင်နော်ဘင်းကလေးတွေဟာကိုယ့်ရဲ့ချစ်သူကောင်းလေးစီကဆာပရိုက်လုပ်ပေးတာကိုလိုချင်ကြပါတယ်ရုပ်တရက်မျှော်လင့်မထားတဲ့ဝမ်းသာမှုဝမ်းနည်းမှုကြောက်လန့်မှုတွေကပုံမှန်လူတစ်ယောက်အတွက်ဆိုရင်ထူးဆန်းတဲ့အရာမဟုတ်ပါဘူးဒါပေမဲ့ Kitlin Wellness လို့ခေါ်တဲ့အမျိုးသမီးအတွက်ကတော့အဲ့ဒီလိုခံစားမှုမျိုးတွေဟာအိမ်မက်ဆိုးကြီးတခုလိုဖြစ်နေရတာပါရုတ်တရက်ရီမောလိုက်မိတာတို့ကြောက်လန့်သွားတာတို့ဆိုရင်သူ့ရဲ့ခန္ဓာကိုယ်ပေါ်ကကြွက်သားတွေဟာအားနည်းသွားပြီးတော့လေဖြတ်တဲ့လူတစ်ယောက်လိုပဲဖြစ်လဲသွားတတ်ပါတယ်အဲ့ဒီလိုဖြစ်တဲ့အချိန်ဆိုရင်သူ့အနီးအနားကလူတွေကိုမမြင်နိုင်ဘာမှပြန်မပြောနိုင်ဖြစ်ပြီးတော့အပံတွေကိုတော့ကြားနိုင်ရပါတယ်အဲ့လိုဖြစ်တာဟာလေးဖြတ်တဲ့လူတယောက်လိုပါပဲ။ကစ်လင်ဟာဈေးဝယ်ထွက်တဲ့အခါမှာသူ့ရဲ့ငငယ်တုံးက9နှစ်ကျော်လောက်မတွေ့ရတာကြာပြီဖြစ်တဲ့တငယ်ချင်းကိုတွေ့ပြီးတော့အရန်စိတ်လှုပ်ရှားသွားတဲ့အခါမှာလေဈေးဝယ်စင်တာထဲမှာပဲပြစ်လဲသွားပါသေးတယ်။အဲ့လိုဖြစ်နေတာဟာသူ့အတွက်အဆင်မပြေတဲ့ယောဂါတစ်ခုဖြစ်နေတာပါ။သူ့ရဲ့ခင်မွန်ကျွန်းအနေနဲ့လည်းသူ့ရဲ့မိမကိုချောကလက်တွေပန်းစည်းတွေနဲ့ surprise လုပ်တာမျိုးမလုပ်မိအောင်သတိထားနေရပြီးတော့သူတို့ရဲ့မင်္ဂလာပွဲကိုတော့မှအရန်ကြီးကျယ်ခမ်းနားတာမျိုးမဖြစ်စေရဘဲနဲ့တာမန်ရိုးရိုးပဲကျင်ပခဲ့ရပါတယ်။ကျွန်းဟာတခခုဝမ်းသာစရာပြောစရာရှိတယ်ဆိုရင်တော့ကစ်တလင်ကိုထိုင်ကုန်မှတေချာထိုင်ခိုင်းပြီးမှပြောတာမျိုးကိုလုပ်ရပါတယ်။သူပြောလိုက်တဲ့အကြောင်းအရာကိုကစ်တလင်ကစိတ်ခံစားမှုတခခုဖြစ်ပြီးလဲသွားရင်ဘာထိခိုက်ဒဏ်ရာမှမရရှိစေဘူးအတွက်ပါ။တခါတလေကစ်တလင်ကခေါင်းလျှော်ပြီးလို့ဒရိုင်ယာနဲ့ခေါင်းကိုအချောက်ခံနေတဲ့အချိန်ဂျွန်ဝင်လာတာကိုမသိလိုက်ဖ ೇನೆ ရုတ်တရက်လန့်သွားတဲ့အချိန်မျိုးမှာလည်းပြစ်လဲသွားတတ်ပါသေးတယ်။ကစ်တလင်ရဲ့အဲ့ဒီယောဂါကြောင့်သူ့ရဲ့ကားမောင်းလမ်းစဉ်ကိုပါပြန်လဲပေးအပ်ခဲ့ရပါတယ်။သူ့အနေနဲ့အပြင်သွားမယ်ဆိုရင်တော့သူ့ရဲ့လဲကျမှုတတ်သားစေနိုင်မှုဝီချဲနဲ့သွားတာမျိုးလုပ်ခဲ့ရပါတယ်။သူ့ရဲ့ယောဂအခြေအနေကိုကျွမ်းကျင်တဲ့ဆရာဝန်တွေနဲ့ပြသပြီးတော့ကုသနေတာမလို့အခြေအနေနဲ့ကောင်းမွန်နေခဲ့ပြီးတော့အချိန်ပိုင်းအလုပ်တွေကိုအခုအချိန်မှာပြန်လည်လုပ်ကိုင်နေတာပဲဖြစ်ပါတယ်။ပြောချင်တိုင်းလည်းမပြောရ surprise တောင်မဖြစ်ရတဲ့ဘဝကိုပိုင်ဆိုင်နေရတယ်။ကစ်လင်းရဲ့ဘဝကတော့နည်းနည်းတော့နေထိုင်ရတာအဆင်မပြေဖြစ်နေပါတယ်။ဒီဘက်ကမှ IT kit ဖြစ်လာတဲ့အမျှ internet သုံးဆွဲဖို့ wifi ကိုအသုံးပြုလာကြပါတယ်။ internet စိတ်ကြအသုံးပြုနိုင်တာမလို့သုံးရတာလည်းတော်တော်အဆင်ပြေတယ်လို့ပြောရမှာပါ။ဒါပေမဲ့နည်းပညာတွေတိုးတက်လာသလိုပဲဖြစ်လာတဲ့ယောဂါတွေကလည်းအထူးအဆန်းတွေပါပဲ။ wifi ကနေထွက်တဲ့လိုင်းတွေကိုမခံနိုင်တဲ့ယောဂါတမျိုးအကြောင်းကိုပြောပြပေးပါမယ်။ဂျီနီဖရိုင်းလို့ခေါ်တဲ့အကြောင်းသူလေးဟာ Wi-Fi အနီးနားမှာနေရင်ဖြားနာတာတွေခေါင်းကိုက်တာတွေဖြစ်တတ်ပါတယ်။အဲ့ဒီလိုဖြစ်ရတာက Wi-Fi ကနေထွက်တဲ့ Radio Line တွေကိုမခံနိုင်တဲ့အတွက်ကြောင့်ဖြစ်ရတာဖြစ်ပြီးတော့အဲ့ဒီယောဂါကို EHS လို့ခေါ်ပါတယ်။ဖ
รายงาตู้เอ็มมาเลยไวไฟเอรียามาส่วนพี่นารามอยู่พี่นี่รับรู้ตู้มีบารีฮะไวไฟกูรังเพียวทายาราบ้าไวไฟเพียวทายาไลเดนเอามารอฟรายนี่เนี่ยพี่นารามอยู่ริมแคนซายาราบ้าบุถ้าเป็นแม่ฟรายแต่นี่เจ้ามาไวไฟในชินี่รับรู้เจ้าอยากด่าเนี่ยตู้เยสิเทมากางไก่ดารีนิมกางนารีขณะขณะพี่นี่รับรู้ไวไฟเซตรีเนี่ยวิวิมาเป็นนี่นี่ยาราบ้าไอ้โลขณะขณะพี่ลายาเลยฟรายฮะตู้เยยอกะชินี่จ้าใส่พี่ซีมูริบาพี่นี่เก็บไปฟรายเอ็มบีพี่ตัวเลยตู้ตมีเยจังกูตู้ตมีเยยอกะชินี่จังตัวพี่บีโร่ไวไฟเอรียากูกันแต่ปีบูพี่เก็บไปดีเลยใส่พี่ซีมูริมีอะไรฟรายฮะแต่สังหารเนี่ยมาเวตู้เองเนี่ยมันนี่มาเวก้าตัวเป็นเดิมมาสวยโจชาบีโร่กูกูกูส่งสีเงี้ยเก็บไปฟรายเอ็มบีบาริกาโร่ตู้ตมีเตยส่งยาละฮะไวไฟในจังลูพี่เก็บได้ปะအခုလိုဖြစ်ရတာကိုပြည်သက်တွေရောဘယ်လိုမြင်ကြပါသလဲတကယ်ပဲ wifi ကြောင့်အခုလိုဖြစ်ရတယ်ထင်ကြလားယင်လူသားတွေနဲ့ဂီတသံစင်တွေဆိုတာဟာအတူတူရှင်တွဲနေထိုင်ကြတာပါတကယ်တမ်းခံစားကြည့်မယ်ဆိုရင်မိုးဆက်အတန်းလေးတွေကလည်းဂီတသံချင်းငက်ကလေးတွေအော်တာလည်းဂီတသံပါပဲဂီတကလူရဲ့စိတ်ကိုအေးချမ်းစေပါတယ်ခံစားလွယ်စေပါတယ်ဒါပေမဲ့အဲ့ဒီလူတွေကွဲထွက်ပြီးတော့တချင်းတန်ကြတာနဲ့မူးလဲတက်တဲ့ယောဂတစ်ခုအကြောင်းကိုပြောပြပေးပါမယ်โซฟันเนซีလို့ခေါ်တဲ့အမျိုးသမီးဟာတချင်းတန်ကိုကြားတာနဲ့အော့အန်ကျင်လာတယ်လို့ခေါင်းကိုက်လာတယ်လို့ဖြစ်ပြီးတော့အိပ်ပျော်သွားတတ်ပါတယ်ဒါပေမဲ့ထူးဆန်းတာကတချင်းတန်နိုင်တော့မဟုတ်ပါဘူးအမေရိကန်အဆိုတော်နေရိုရဲ့တချင်းအတန်ကိုကြားလိုက်ရတာနဲ့သူ့ရဲ့စိတ်ကိုမထိန်းနိုင်ဖြစ်ပြီးတော့မူးလဲတာမျိုးထိဖြစ်စေတာပါအဲ့ဒီလိုဖြစ်ရတာဟာအုံနောက်ရဲ့ဘဲဘက်အရှိချမ်းကြောင့်ဖြစ်တာမလို့ခွဲစိတ်မှုလုပ်ခဲ့ကြပါတယ်ဒါပေမဲ့ကံမကောင်းစားနဲ့ပဲခွဲစိတ်ပြီးတာတော့နေရိုရဲ့အတန်ကြားလိုက်တာနဲ့ယောဂလက္ခဏာကပြန်ပြီးဖြစ်လာပါတယ်အပြင်သွားရင်တော့နှစ်ချက်ကိုအမြဲတက်ထားရပြီးတော့တခြားတချင်းတစ်ပုတ်ကိုအမြဲနားထောင်နေရတာပါနေရိုဆိုတာဟာအောင်မြင်နေတဲ့အဆိုတော်တယောက်ဖြစ်တာမလို့ဘဲသွားသွားသူ့ရဲ့တချင်းတန်တွေကိုကြားနေရပါတယ်ပါမှာလေသူ့တချင်းတွေကိုဖွင့်နေပါဗျ။ဘယ်သွားသားသူ့တချင်းတွေပဲမလို့ဖန်နစီကသူ့ရဲ့ယောဂနဲ့အဆင်မပြေဖြစ်နေရတာပါ။ဒီလိုယောဂမျိုးဟာတော်တော်ရှားပါတဲ့ယောဂတစ်မျိုးဖြစ်ပြီးတော့ဖြစ်တောင်ဖြစ်ခဲယောဂတစ်မျိုးလည်းဖြစ်ပါတယ်။နေရိုရဲ့ elephant အစ်စ်ထွက်တဲ့အချိန်မျိုးမှာဆိုရင်တော့ဖန်နစီအတွက်ဘယ်သွားသားငရဲတစ်ခုလိုဖြစ်နေရပါတယ်။ဒီလိုယောဂမျိုးကြတော့ဘယ်လိုသတ်မှတ်ရမလဲ။ပရိသတ်ကြီးတို့ကဒီလိုမျိုးအစောတော်တယောက်ရဲ့အတန်ကိုကြားတာနဲ့တစ်ခုခုဖြစ်ဖူးပါသလား။မြန်မာပြည်ဖောင်ပရိသတ်တွေအတွက်အခုချိန်မှာပြောပြမှရှိတယ်လို့သိရတဲ့ယောဂတွေကိုရှာရှာဖွေဖွေအစီအစဉ်လေးကနေရှာဖွေတင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်။အခုပြောပြသွားတဲ့ယောဂတွေလိုပဲထူးဆန်းတဲ့ယောဂမျိုးတွေပရိသတ်ကြီးတို့အနီးအနားပတ်ဝန်းကျင်မှာကြုံမှုကြသလားဆိုတာကိုလည်း comment မှာမျှဝေပေးကြပါဦးနော်။အခုလိုအစီအစဉ်လေးတွေကိုအမြဲတင်ဆက်ပေးနေအောင်မှာမလို့မြန်မာပြည်ဖောင်ကိုဆက်လက်အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင်။အားလုံးပဲစိတ်ချမ်းသာကိုကျန်းမာကြပါစေ။